မဲခွန်းနံပါတ်၄အဓိကအင်အားကြီး EAO များနှင့် PDF များအားလုံးညီညွတ်ပေါင်းစည်း၍တပ်ပေါင်းစုဖြင့်စစ်ကောင်စီကိုတိုက်ပွဲဝင်နိုင်မည်ဟုယူဆပါသလား။အင်အားကြီးမှတဲ့ EAO တွေအပါအဝင်အားလုံးပေါင်းစည်းထားတဲ့တပ်ပေါင်းစုနဲ့ဆီယနာရှင်ကိုတိုက်ပွဲဝင်အောင်ပွဲခံနိုင်ရေးကို90ကြော်ကြာမြန်မာပြည်ရင်းစစ်ကာလအတွင်းတော်လန်ရေးအင်အားစုတွေအကြိမ်ကြိမ်ကြိုးစားခဲ့ကြပူပါတယ်။ဒါပေမဲ့တပ်ပေါင်းစုနဲ့တိုက်ပွဲဝင်နိုင်ရေးကမျှော်မှန်းကြိုးစားသလိုမဖြစ်ခဲ့ပဲအကြောင်းမျိုးမျိုးကြောင့်ပြက်ပြယ်ခဲ့တာတွေရှိခဲ့ပါတယ်။အခုဆရာနာရှင်စနစ်ဆန့်ကျင်ရေးလက်နက်ကင်တော်လန်မှုမှာလည်းအင်အားကြီး EAO တွေအားလုံးပါဝင်တဲ့တပ်ပေါင်းစုနဲ့တိုက်ပွဲဝင်နိုင်ရေးကမျှော်မှန်းချက်တစ်ခုဖြစ်လာပါတယ်။တချိန်တည်းမှာပဲအားလုံးပါဝင်တဲ့အမျိုးသားညီညွတ်ရေးအတိုင်းအမြန်ကောင်စီ NUCC ကဆုံချက်ဖြစ်လာပြီး Federal Democracy ပြည်ညင် Federal Charter အသက်ဝင်လာမယ်ဆိုရင်အင်အားကြီး EAO တွေနဲ့တပ်ပေါင်းစုဖွဲ့စည်းဖို့ဆွဲဆောင်နိုင်မယ်မျှော်မြင်ချက်တွေရှိနေပါတယ်။ဒါကြောင့်အဓိကအင်အားကြီး EAO တွေနဲ့ PDF တွေအားလုံးညီညွတ်ပေါင်းစည်းပြီးတပ်ပေါင်းစုနဲ့စစ်ကောင်စီကိုတိုက်ပွဲဝင်နိုင်မလားဆိုတာကအဓိကကြတဲ့မေးခွန်းတစ်ခုဖြစ်ပါတယ်။အဲ့ဒီမေကွန်ကိုဖြေဆိုရမှာတပ်ပေါင်းစုနဲ့တိုက်ပွဲဝင်နိုင်မယ်လို့ယူဆမှုက 31.300 ခိုင်နှုန်းရှိပြီး 56.300 ခိုင်နှုန်းကမယူဆဘူးလို့ဖြေဆိုခဲ့ကြပါဗျ။ကြမ်း 12.400 ခိုင်နှုန်းကဖြေချလိုခြင်းမရှိခဲ့ပါဘူး။မယူဆဘူးလို့ပြောသူတွေက EAO နဲ့ PDF တွေအကြားတပ်ပေါင်းစုဖြစ်လာဖို့အတွက်ပြောဖို့အလွန်စောပြီးခက်ခဲနိုင်ကြ။သမိုင်းကြောင်းများအရာတပ်ပေါင်းစုတွေဟာတာရှည်ခံလို့မရှိတာကိုထောက်ပြကြပါဗျ။တခါအခုကာလမှာလေအမျိုးသားညီညွတ်ရေးအတိုင်းအမြန်ကောင်စီ NUCC မှာအခက်အခဲများစွာရှိနေတယ်လို့ဆိုပါရယ်။ဒါအပြင် EAO တွေနဲ့အသစ်ပေါ်ပေါက်လာတဲ့ PDF တွေအကြားစီရေးရီမန်းချက်တွေမတူညီနိုင်ကြောင်းပြောကြပါရယ်။ယူဆတယ်လို့မှတ်ချက်ပေးကြသူတွေကတော့ EAO တွေနဲ့ PDF တွေပေါင်းစည်းဖို့လူတို့ကဖိအားပေးနေတာကြောင့်မကြခင်စူးစီးမှုပုံစံအသစ်တွေမြင်ရနိုင်တယ်လို့ဆိုပါရယ်။ဒါပေမဲ့လိုအပ်တဲ့နိုင်ငံရေးဆွေးနွေးမှုတွေဟာအင်အားကြီး EAO တွေအကြားမှာပြီးပြတ်ခြင်းမရှိသေးသလိုဥစွာပါဝင်လာတဲ့ EAO တွေအစဉ်တစ်ပြည့်ဆက်ပါနိုင်ရေးဟာအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ဆွေးနွေးညှိနှိုင်းမှုနဲ့ဂတိကဝတ်အပေါ်မှာသာမူတည်တယ်လို့သုံးသပ်ကြပါတယ်။မေကွန်နံပါတ်5 EAO များ၏ငြိမ်းချမ်းရေးအတွက်အားထုတ်မှုနဲ့ရွေးဦးတော်လိုင်းရေးဦးတည်ချက်များအောင်မြင်ရန်အားထုတ်မှုများစုံချက်ကြပြီးပြည်ထောင်စုသက်တည်ဆောက်ရေးအတွက်ညှော်လင့်နိုင်မည်ဟုယူဆပါသလား290ကြော်ကြာမြန်မာပြည်တွင်းစစ်မှာ EAO ရဲ့ငြိမ်းချမ်းရေးအတွက်အားထုတ်မှုကဒန်းတူရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်ကိုအခြေခံတဲ့ Federal ပြည်ထောင်စုတည်ဆောက်ရေးဖြစ်ပါတယ်စစ်အာဏာရှင်စနစ်ဆန့်ကျင်ရေးလူမှုလှုပ်ရှားမှုຫນွေဦးတော်လန်ရေးရဲ့ဥတီချက်တွေထဲမှာအကြောင်းချက်5ရပ်ပါဝင်ပြီးအာဏာသိမ်းစစ်ကောင်စီပြုတ်ကျရေးနိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်၏အတိုင်းအမြံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်အပါအဝင်တခြားဖမ်းဆီးခံထားရသူတွေပြန်လွှတ်ပေးရေး2020အထွေထွေရွေးကောက်ပွဲရလဒ်ကိုအတိအမှတ်ပြုရေးရွေးကောက်ခံတရားဝင်အစိုးရတဲ့ဖွဲ့စည်းနိုင်ရေး2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေဖြတ်သိမ်းရေးနဲ့ဖွဲ့စည်းပုံအခြေခံဥပဒေတည်ပေါ်ထွန်းရေးFederal Democracy ပြည်ထောင်စုတည်ဆောက်ရေးတို့ဖြစ်ပါတယ်။ဒါကြောင့်လက်ရှိအချိန်မှာ EAO ရဲ့ငြိမ်းချမ်းရေးအတွက်အားထုတ်မှုနဲ့ຫນွေဦးတော်လန်ရေးဦးတည်ချက်တွေအောင်မြင်ဖို့အားထုတ်မှုတွေစုံချက်ကြပြီးပြည်ထောင်စုသစ်တည်ဆောက်ဖို့အတွက်ညှော်လင့်နိုင်ပြီလားဆိုတာကအဓိကကြားတဲ့မေးခွန်းတစ်ခုပဲဖြစ်ပါတယ်။ဒီမေးခွန်းကိုဖြေဆိုကြရမှာမဖြစ်နိုင်သေးဘူးလို့ယူဆမှုက48ရာခိုင်နှုန်းရှိပါတယ်။38ရာခိုင်နှုန်းကတော့ညှော်လင့်နိုင်ပြီလို့ယူဆခဲ့ကြပါတယ်။15ရာခိုင်နှုန်းကဖြေချလိုခြင်းမရှိခဲ့ပါဘူး။ညှော်လင့်နိုင်ပြီလို့ယူဆကြသူတွေကဗမာပြည်မကပြည်သူတွေဟာတိုင်းရင်းသားတွေကြုံနေခဲ့ရတဲ့အခက်အခဲဒုက္ခတွေနဲ့ခံစားချက်တွေကိုအခုကာလမှာအတိုင်းအတာတစ်ခုထိနားလည်လာကြတယ်။ဒါကြောင့်စစ်အာဏာရှင်စနစ်တိုက်ဖျက်ရေးနဲ့ Federal Democracy နိုင်ငံတည်ဆောက်ရေးအတွက်ဆုံချက်ကရှိနေပြီလို့ပြောကြပါဗျ။တစ်ဖက်မှာလည်းညှော်လင့်ဖို့မဖြစ်နိုင်သေးဘူးလို့ယူဆကြရတာဟာစစ်အာဏာရှင်စနစ်တိုက်ဖျက်ရေးရည်မှန်းချက်တွေတူပေမဲ့ Federal Democracy နိုင်ငံတော်တည်ဆောက်ရေးအတွက်သဘောတူညီမှုမရှိသေးတာအထူးသဖြင့်အာဏာသိမ်းပြီးနောက်ပိုင်းပေါ်ပေါက်လာတဲ့ဗမာပြည်မကတော်လှန်ရေးအဖွဲ့အစည်းတွေနဲ့ EAO တွေအကြား Federal Democracy ပြည်ညင်Federal Charter နဲ့ပတ်သက်လို့သဘောထားတစ်ထက်တည်းမကြသေးတာအဆရှိတဲ့အချက်တွေကိုထောက်ပြဆွေးနွေးကြပါတယ်။မေးခွန်းနံပါတ်6စစ်အာဏာသိမ်းမှုကြောင့်ဖြစ်ပေါ်လာတဲ့ပုံမှုရှုပ်ထွေးတဲ့ပဋိပက္ခအသစ်တွေကြောင့်မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်အပေါ်နိုင်ငံတကာရဲ့ဂျားဝင်ကူညီမှုနဲ့ပံ့ပိုးမှုတွေကျော်ပါသွားမည်ဟုယူဆပါသလား။
မြန်မာနိုင်ငံရဲ့လုပ်ငန်းစဉ်မှာနိုင်ငံတကာရဲ့ချောင်းဝင်ကူညီမှုနဲ့ပံ့ပိုးမှုတွေဟာအရေးပါတဲ့အခန်းကဏ္ဍမှာရှိခဲ့ပါတယ်။ပြီးခဲ့တဲ့ဆယ်စုနှစ်တခြားနိုင်ငံရေးဖော်ဆောင်မှုတွေမှာလည်းနိုင်ငံတကာရဲ့ငွေကြေးပံ့ပိုးမှုနဲ့ဤပညာပိုင်းဆိုင်ရာကူညီမှုတွေဟာအင်အားစုအသီးသီးဗတ်အသီးသီးမှာရှိခဲ့ပါတယ်။ရန်ဖန်ရန်ခါမှာနှစ်ဖက်ပဋိပက္ခအရှိန်လျှော့ချရေးနဲ့ပြည်လည်နိုင်ရေးကိစ္စတွေမှာပါနိုင်ငံတကာအထူးသဖြင့်တရုတ်ဂျပန်အစရှိတဲ့နိုင်ငံတွေကဝင်ရောက်ဆောင်ရွက်ပေးခဲ့တဲ့ဖြစ်စဉ်တွေလည်းရှိပါတယ်။ဒီလိုချောင်းဝင်ကူညီမှုနဲ့ပံ့ပိုးမှုတွေရှိခဲ့ပေမဲ့မြန်မာငြိမ်းချမ်းရေးလုပ်ငန်းစဉ်ဟာညှော်မှန်းထားသလောက်ရှေ့မရောက်ခဲ့တဲ့အပြင်ဆ ਿਆ နာသိမ်းမှုပေါ်ပါပြီးနောက်ပြန်လည်တဲ့အခြေအနေဆက်ရောက်လာပါတယ်။တစ်ချိန်တည်းမှာပဲလက်နက်ကိုင်အဖွဲ့အစ်တွေဖြစ်တည်လာပြီးပဋိပက္ခနယ်မြေအစ်တွေဖြစ်လာပါတယ်။ဒါကြောင့်စစ်အာဏာသိမ်းမှုကြောင့်ဖြစ်လာတဲ့ရှုပ်ထွေးတဲ့ပဋိပက္ခအသစ်တွေကြောင့်မြန်မာငြိမ်းချမ်းရေးလုပ်ငန်းစဉ်အပေါ်နိုင်ငံတကာရဲ့ချောင်းဝင်ကူညီမှုနဲ့ပံ့ပိုးမှုတွေလျော့သွားမလားဆိုတာကအဓိကကြားတဲ့မေးခွန်းတစ်ခုဖြစ်လာပါတယ်။ဒီမေးခွန်းကိုဖြေဆိုရမှာနိုင်ငံတကာရဲ့ကူညီပံ့ပိုးမှုတွေလျော့နေသွားမယ်လို့ယူဆမှုက53ရာခိုင်နှုန်းရှိပြီးအများဆုံးဖြစ်ပါတယ်။မလျော့နေဘူးလို့ယူဆမှုက37ရာခိုင်နှုန်းရှိနေပြီးမဖြေလို့သူ16ရာခိုင်နှုန်းရှိပါတယ်။ကျော်နေသွားမယ်လို့ယူဆသူတွေကနိုင်ငံတကာအတိုင်းဝိုင်းဟာငြိမ်းချမ်းရေးဖြစ်စဉ်တစ်ခုလုံးထက်နိုင်ငံရေးအရတွေးဆောင်ညှိနှိုင်းမှုဂျောင်းဝင်စည်းစိမ်ရာမှာတိုးတက်မှုရှိဖို့ကိုလိုလားကြပါတယ်။နိုင်ငံရေးရလက်ကယုံကြည်နိုင်လောက်တဲ့ဖြစ်ပေါ်တိုးတက်မှု credibility မရှိရင်နိုင်ငံတကာကစိတ်ပြတ်သွားနိုင်တယ်ဆိုပြီးပြောကြပါတယ်။ရော့သွားမယ်မထင်ဘူးလို့ဖြေကြသူတွေကတော့နိုင်ငံရေးတွေးဆောင်ညှိနှိုင်းမှုနဲ့ငြိမ်းချမ်းရေးဖြစ်စဉ်ဟာတွဲလျက်ဖြစ်နေတာကြောင့်မရော့နိုင်ဘူးလို့ယူဆတာရှိသလိုလက်ရှိအခြေအနေကိုဘလို့ချင်းကပ်ဆောင်ရွက်ရမလဲဆိုတာအတွက်အချိန်ယူနေတာကြောင့်ယာယီယုံနေတာဖြစ်ပြီးပြန်တိုးတက်လာမယ်လို့ယူဆတာလည်းရှိပါတယ်။နိုင်ငံတကာလို့ပြောရမှာတရုတ်ကိုတော့တီးတန့်ဆွေးနွေးဖို့လိုအပ်ပြီးတရုတ်နိုင်ငံဟာမြန်မာငြိမ်းချမ်းရေးလုပ်ငန်းစဉ်မှာအောင်မြင်အောင်ပံ့ပိုးခြင်းထက်မြန်မာနိုင်ငံရဲ့တည်ငြိမ်ရေး stability ကိုသာအဓိကအာရုံစိုက်တာဖြစ်တယ်လို့လည်းဆိုကြပါဗျ။မေးခွန်းနံပါတ်9ပြည်တွင်းစစ်နဲ့လက်ရှိကျယ်ပြန့်လာမဲ့ပဋိပက္ခတွေကြောင့်မြန်မာနိုင်ငံရဲ့အချုပ်အခြာအာဏာနဲ့တိုင်းပြည်ပြိုကွဲရေးအခြေအနေကျရောက်သွားနိုင်သည်ဟုယူဆပါသလား။ဆရာနာသိမှုကြောင့်လက်နက်ကိုင်ပဋိပက္ခတွေဟာပုံမကျပြန့်လာပြီးအရင်ကတိုက်ပွဲမဖြစ်ခဲ့တဲ့နေရာတွေမှာပါတိုက်ပွဲတွေဖြစ်လာပါတယ်။စစ်အာဏာရှင်စနစ်ဆန့်ကျင်ရေးလှုပ်ရှားမှုနဲ့အတူလုံးဝအုပ်ချုပ်ရေးမရစေရဆိုတဲ့လှုပ်ရှားမှုတွေကလည်းဆက်ရှိနေပြီးဒီအပေါ်မှာစစ်ကောင်စီဘက်ကအင်အားသုံးဖိနှိပ်ချေမုန်းတာတွေကိုဆက်လုပ်နေပါတယ်။ဒီချိန်ထဲမှာပဲစစ်ကောင်စီပြစ်မှတ်တွေကိုဘုံခွဲတိုက်ခိုက်တာ၊လုံးကြံတက်ဖြတ်တာတွေလည်းအရှိန်ကောင်းစွာပေါ်ပေါက်လာပါတယ်။နေမည်စုံမမှုနဲ့စည်ရေးရလွှမ်းမမှုရအောင်စစ်ကောင်စီကမီးပေါင်းစုံတုံးလုပ်နေပေမဲ့အရက်ဖတ်အုပ်ချုပ်ရေးတီထောင်နိုင်မှုအခက်ကြုံနေပါတယ်။တခါ MCA ကိုအခြေခံတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ကရပ်ဆိုင်းနေပြီး Federal ထက် Confederation ကိုလိုလားတဲ့ NRGEA ကိုတချို့ကလည်းအခြေအနေကိုစောင့်ကြည့်နေပုံရပါတယ်။ဒီအနေထားမှာပြည်တွင်းစစ်နဲ့လက်ရှိကျယ်ပြန့်လာတဲ့ပဋိပက္ခတွေကြောင့်နိုင်ငံရဲ့အချုပ်အခြာအာဏာနဲ့တိုင်းပြည်ပြိုကွဲရေးအခြေအနေကျရောက်သွားနိုင်သလားဆိုတာကအဓိကကြားတဲ့မေးခွန်းတစ်ခုဖြစ်စေပါတယ်။ဒီမေးခွန်းကိုဖြေဆိုရမှာဖြစ်သွားနိုင်တယ်ဆိုတဲ့ယူဆမှုက69ရာခိုင်နှုန်းရှိပြီးများပြားတဲ့ပမာဏဖြစ်ခဲ့ပါတယ်။မဖြစ်နိုင်ဘူးလို့ယူဆမှုက25ရာခိုင်နှုန်းရှိပြီးမဖြစ်လို့သူ6ရာခိုင်နှုန်းရှိပါတယ်။တိုင်းပြည်ပြိုကွဲနိုင်တယ်လို့ယူဆကြရမှာ18ရာစုနှောင်းပိုင်းတရုတ်နိုင်ငံမှာဖြစ်ပေါ်ခဲ့တဲ့ပုံစံမျိုးကိုရင်ညွှန်းပြောဆိုကြပါတယ်။တနိုင်ငံလုံးအနေနဲ့လွှမ်းမိုးထိန်းချုပ်ထားနိုင်စွာမရှိပေမဲ့ဒေသလိုက်လက်နက်ကိုင်တပ်ဖွဲ့တွေဖွဲ့စည်းတီထောင်အုပ်ချုပ်ကြတဲ့စစ်ဘရင်ခေတ် Chinese Warlord Era လို့ဖြစ်သွားနိုင်တယ်လို့မှန်းဆကြပါတယ်။တခါ1990ပြည်လုံနှစ်တွေကအရှေ့ဥရောပဒေသမှာဖြစ်ပွားခဲ့တဲ့ဘောလကန်ကျွန်းဆွယ်ဒေသနိုင်ငံငယ်များအစိတ်စိတ်အမောမှာပြိုကွဲကြပြီးနိုင်ငံငယ်များအချင်းချင်းစစ်မှတ်ဖြစ်ပွားခြင်းလို့အခြေအနေဖြစ်သွားနိုင်တယ်လို့မှန်းဆတာလည်းရှိပါတယ်။မဖြစ်နိုင်ဘူးလို့ယူဆကြသူတွေကတော့ပင်လုံစာချုပ်အပေါ်အမှန်တကယ်ယုံကြည်နေသမျှဆက်သွားနိုင်ခြင်း EAO တချို့ကလွဲပြီးအများစုက Federal Democracy ကိုသာလိုလားကြခြင်းစတဲ့အချက်တွေကြောင့်ဖြစ်တယ်လို့နေမြေတီးတီကအဖွဲ့စည်းတွေကသာခွဲထွက်ဖို့ဆုံးဖြတ်ထားရင်တိုင်းပြည်ပြိုကွဲမှုဟာအရင်ကတည်းကဖြစ်ပွားပြီးခဲ့ပြီလို့လည်းပြောဆိုကြပါတယ်။